Afghanistan မှာပညာသင်နေတဲ့အတွက်မက်ရှလာ90ရင်းလေးကစာသင်ကျောင်းတွေပြန်ဖွင့်ပေးပေမဲ့ဒုတိယရန်းအဆင့်အတန်းတွေကဆာလို့မင်းကလေးတွေ၃နှစ်ဆက်တိုက်တက်ရောက်ခွင့်တားမြစ်ခံရရပါတယ် 2021ကအာနာပြန်သိမ်းယူခဲ့ပြီးနောက်တာလီဘန်အရာရှိတွေကမိန်ကလေးတွေကိုဒုတိယရန်းကနေဆက်ပြီ त त းတက်ရောက်ခွင့်မပြုတော့ဘူးလို့2021မှာဆလာကတားမြစ်ခဲ့ပြီးဘာသာရေးဆိုင်ရာတင်းကြပ်မှုတွေပဲခံယူခံနေကြတာပါ။ကြောင်းတက်ခွင့်မရတဲ့မိန်ကလေးတွေကသူတို့ရဲ့မောင်းလေးတွေကြောင်းတော်တတတာကိုမြင်ရလို့ဝမ်းတာနေမိပေမဲ့ကိုယ်တိုင်ကြောင်းတက်ခွင့်မရလို့ဖွန်းနေမိကြောင်းပြောပါရတယ်။မူလရန်းပြီးနောက်မိန်ကလေးတွေကြောင်းဆမ်မတရရဘူးလို့တားမြစ်ထားတာဟာအကဘာမှာအာဖဂန်နစ္စတန်တနေငံတွေရှိပါသေးတယ်။ဒီလိုတားမြစ်ချက်တွေက 哦。Well online တင်ပေးတဲ့အကြောင်းတွေအများကြီးထွက်ပေါ်လာနေပေမဲ့ကွန်ပျူတာနဲ့ internet line အသုံးပြခွင့်အခက်အခဲရှိတာကြောင့်ဒုက္ခရောက်နေကြကြောင်းဆရာဆရာမတွေကပြောပါ ware ပညာရေးဝန်ကြီးကပညာသင်နှစ်အသက်စတင်ကြောင် matchla 16ရက်နေ့ကကျင်းပခဲ့ပြီး matchla 20ရက်နေ့ကကျောင်းတွေဖွင့်လှစ်ချိန်ပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာအမျိုးသမီး channelist တွေကိုဝင်ရောက်ခွင့်မပေးခဲ့ပါဘူးအစိုးရတက်ကတော်တွေလည်းမကြာသေးခင်ကစာသင်နှစ်အသက်စတင်ခဲ့ပေးမိပေမဲ့ main class တွေတရောက်ခွင့်မရခဲ့ပါဘူးတာလီဘန်တွေရဲ့အုပ်ချုပ်မှု အမှအမျိုးသမီးတွေဟာကန့်တတ်ချက်အမျိုးမျိုးနဲ့ရင်းဆိုင်နေကြရပြီးအလှပြင်ဆိုင်တွေကိုလည်းပိတ်ပစ်ခဲ့ပါဗျာ